ကျင်းကမဘာသားလို့ခေါ်တဲ့အမျိုးဘာသာသာသနာကာကွယ်စောင့်ရှောက်ရေးအသင်းကနေဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းအဖွဲ့လို့အမည်ပြောင်းထားတဲ့အဖွဲ့အစည်းကိုထောက်ခံတဲ့အားပေးပွဲတစ်ခုကိုဩဂုတ်လ၁၀ရက်နေ့ကကြိုက်ကစံလူလူဟစ်တိုင်ကွင်းမှာပြုလုပ်ခဲ့ပါတယ်။အမျိုးသားရေးတက်ကြွလှုပ်ရှားသူတွေလို့သူတို့ကိုသူတို့ဖန်ယူထားသူတွေနဲ့အမျိုးဘာသာသာသနာစောင့်ရှောက်ရေးဗုဒ္ဓဓ
ားခဲ့ကြတာပါကျွန်တော်တို့ဒီကျွန်တော်ရှေ့ဖွဲ့စည်းပုံနဲ့ပါကျွန်တော်ကနိုင်ငံရေးပါတီရဆိုလို့ကျွန်내ဖွဲ့စည်းတယ်ဖွဲ့စည်းပုံရှိပြီးတော့ဒီဥစ္စာညီနေညီဆိုးလူလူနဲ့ညီဆိုးနဲ့ကိစ္စတွေမရှိတဲ့အတွက်ကျွန်တော်ဆက်မဘာသာကိုအမိပြောင်းထားတဲ့အမျိုးဘာသာသဒ္ဒနာစောင့်ရှောက်ရေးဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းအဖွဲ့ဟာတန်ခါအဖွဲ့အစည်းစည်းမျဉ်းတွေနဲ့မညီညွတ်တာကြောင့်တရားမဝင်အဖွဲ့အစည်းအဖြစ်ဆုံးဖြတ်ခဲ့တဲ့အပေါ်ဆန္ဒဖော်ထုတ်တာဖြစ်ပါတယ်ဒီအဖွဲ့အနေနဲ့လှုပ်ရှားဆောင်ရွက်မှုတွေမလုပ်ဖို့နဲ့ဒေသအသီးသီးမှာစိုက်ထူထားတဲ့စိုင်းပုတ်တွေကို45ရက်အတွင်းဖြုတ်သိမ်းပေးဖို့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဟာဇူလိုင်လ23ရက်နေ့ကကြေညာချက်ထုတ်ပြန်ထားတာပါကျွန်တော်ကပရဟိတတက်တယ်ပဲလုပ်တာတိုးတော်လည်းပဲဒါလိုအပ်လို့လုပ်တယ်ဆိုတဲ့သဘောမျိုးကျွန်တော်လုပ်တာအဲ့တော့ကျွန်တော်တို့ကတကယ်လို့တရားတော်မှာဖြတ်သိမ်းလာမယ်ဆိုရင်ကျွန်တော်တို့ကတကယ်ဥဆောင်ပုဂ္ဂိုလ်တွေကိုကျွန်တော်ပြန်တင်ပြမယ်ပြန်ညှိနှိုင်းမယ်အဲ့ဒီဘောကလမ်းညွှန်ချက်ပေါ်မူတည်ကျွန်တော်ဆောင်ရမ်းတာပါ